တို့တွေဟာဂေါတမဗုဒ္ဓလို့ဆိုရဲလက်ရှိတရားဓမ္မတွေအဆုံးအမတွေတည်ရှိနေတဲ့မြတ်စွာဘုရားရဲ့သာသနာတော်နဲ့ကြုံတွေ့ပြီးလူ့ဘဝရောက်နေကြတယ်တို့တွေအကယ်၍ဆန္ဒရှိမယ်ဆိုလို့ရှိရင်တရားဥတရားမြတ်ရနိုင်ပါတယ်ချင်းကြံကြုတ်ကိုအားထုတ်နေမယ်ဆိုရင်စာပေကျမ်းကမှဘလောက်ထိအောင်အားပေးထားတော်ဆိုလို့ရှိရင်အေးတရားနိလန်းတိုင်ချက်မမကံကနာချက်နေခྱི་မျိုးခྱི་လိုပဲဘလောက်ဝေးတဲ့ခྱི་ပဲဖြစ်ဖြစ်ကုန်းချောင်းရှောက်ရှောက်နေရှောက်နေလမ်းဆုံးရင်ရောက်မှာလမ်းမဆုံးသေးရင်တော့မရောက်သေးဘူးအဲ့ဒါလိုပဲရသဗျာဟောကြားထားတဲ့မစ္စည်းမပฏิပဒါမခင်လမ်းကြောင်းကြီးကိုရှောက်နေမယ်ဆိုလို့ရှိရင်ရသဗျာအခုငယ်ရတဲ့အချိန်တို့မသေးခင်ဒီတရားဓုတရားမြတ်မရဘူးနေချတာဖြစ်တာဟုတ်အေးဒီကနေ့အချိန်ရောက်လို့သေတော့မယ်ဆိုတာကိုလူကသိလာပြီဆိုတဲ့အခါမှာရင်နစ်ပြီဆိုရင်တွေ့တာဖမ်းဆွဲတတ်တယ်လို့ပဲသေတော့မယ်ဆိုတဲ့အချိန်မှာဆွတ်လွတ်ပြီးတော့တရားကိုချင့်တော့တာအဲ့ကြဘဝတစ်ခုကဆွတ်လွတ်ရတော့မယ်ဆိုတဲ့အချိန်မှာကြောက်လာတစီချောင်းတဲ့ကအိတိပိတော့ကုန်းရွတ်တယ်လို့ပေါ့နော်အဲ့ဒါလို့နေမှာတေတော့မယ်ဆိုတဲ့အခါမှာတရားကိုအပြတ်အားထုတ်တယ်အဲ့ဒါလို့အပြတ်အားထုတ်တဲ့ပုဂ္ဂိုလ်တွေဟာတေခံနည်းလေးမှာတရားဥတရားမြတ်ရသွားနိုင်တယ်ဆိုတဲ့အခွင့်အရေးပေးထားတယ်ဒါဖြင့်တေတဲ့အချိန်လေးမှာတရားဥမရဘဲနဲ့လွဲချော်သွားတယ်ဆိုရင်အေးတရားထုတ်ရင်တေသွားသည့်အတွက်ကြောင့်တမဲတဖို့မရလိုက်ပါဘူးဆိုပါတော့နတ်သွားဖြစ်တယ်နတ်ပြည်မှာသွားဖြစ်တယ်နတ်ပြည်သွားဖြစ်တဲ့အခါကျတော့လူဘဝတုန်းကသင်ယူအထုတ်ခဲ့တဲ့တရားတွေချက်ချင်းကြီးတတိကိုယ့်ဘကိုတတိရပြီတော့ချက်ချင်းတရားတွေရသွားတယ်တဲ့နတ်ဘဝမှာတရားတွေရအကယ်၍ကိုယ့်ကိုရုပ်တည်းရဲ့အိယာကဖြတ်ခနဲ့နိုးလာတယ်လို့အသိအဆန်းနေတဲ့အတိတ်ဘဝကိုမစင်စားမိသေးတဲ့အချိန်မှာဆိုလို့ရှိရင်လေတကယ်ချင်းပေါင်းတဲ့နတ်ပြည်ရောက်နေတဲ့ပုဂ္ဂိုလ်တွေကနှုတ်ဆက်စကားပြောကြပြီးသူပဲတုန်းကဒီတရားတွေကျင့်ခဲ့တာလို့ဆိုတာတွေကိုပြောလိုက်ရင်ချက်ချင်းတတိယပြီတရားဥတရားမြတ်ရသွားတယ်ဒီလိုဆိုနော်အဲ့ဒါလို့မဟုတ်ရင်လည်းနတ်ပြည်မှာလည်းပဲတရားပွဲတွေရှိတယ်တဲ့ဒီလိုပဲနတ်ဘဝမှာပြောသွားကနေရင်ကနေပြီးတော့တခါတခါပြမမင်းကြီးတဏ္ဏကုမာရဆိုတဲ့ပြမကြီးကလည်းပဲဆင်းဆင်းလာပြီးတော့နတ်ပြည်မှာတရားဟောလို့ရှိတယ်။အရိယနတ်သားတွေကလည်းရှိတယ်။အဲဒီလိုတရားလာဟောတဲ့အခါမှာဒီတရားတွေငါကြားဘူးပါတယ်၊နားဘူးပါတယ်ဆိုတဲ့တတိလေးဖြစ်လိုက်တာကနောက်ကျသေးတယ်၊ချက်ချင်းတရားရုရသွားတယ်။ညံထက်တာသူတို့။အဲဒါကြောင့်မို့လို့အခွင့်အရေးဟာတရားထုတ်နေတဲ့ပုဂ္ဂိုလ်ဟာဒီဘဝမှာရနိုင်တယ်မရဘူးဆိုရင်ဒီကနေ့ချိန်လေးမှာရမယ်နောက်ဆုံးအချိန်မှာရမယ်အဲ့ဒီအချိန်မရလို့လွဲချော်သွားရင်နတ်သားဖြစ်ရင်ရတယ်ဒါဖြင့်အဲ့ဒါကိုလည်းတခါလွဲတော့မယ်မရသေးဘူးဆိုလို့ရှိရင်စိတ်မပူနဲ့လွဲချော်သွားတဲ့အခါမှာနောက်ဖျားတဆူနဲ့တွေ့ပြီးတရားဟောလိုက်တာနဲ့ဝိတခါရုံလို့ပေါ့ခုနှစ်နှစ်အရွယ်လေးမှာဖျားဟောလိုက်တဲ့တရားနားလိုက်တာနဲ့ပဲတရားရုရသွားနိုင်တယ်ဒီလိုဆိုတယ်နော်တခါအဲ့ဒီဖျားပွင့်တာနဲ့မကြုံဘူးလွဲချော်နေပြန်ပြီတရားဥမရဘူးဆိုလို့ရှင်ဖျားမပွင့်တဲ့ကဘာမျိုးမှာမပွင့်ခင်မှာဒီပိစိကဗုဒ္ဓရီဆိုတာပေါ်ပေါက်တတ်တယ်ပေါ့အဲ့ဒီပိစိကဗုဒ္ဓပေါ်ပေါက်နေတဲ့အချိန်ခါမျိုးမှာဆိုရင်တရားထုတ်တဲ့ပုဂ္ဂိုလ်သည်သူ့ကိုယ်ပိုင်ဉာဏ်နဲ့အသိဉာဏ်နဲ့ထိုးသွင်းပြီးဘုသူတရားမှနာကြားမလို့ပဲပိစိကဗောဓိဉာဏ်ရပြီပိစိကဗုဒ္ဓအဖြစ်จุတန်းဝင်နိုင်ပါတယ်လို့ဟောအခွင့်အလမ်းတွေတရားထုတ်ပြီဆိုရင်ဒီအခွင့်အလမ်းတွေရှိတယ်လို့ပြောတာเนาะ